YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာเอาเนาะจ่าไล่เลยเนี่ยตะโกอพอไม่จ่าได้ครับမရမရနေဘူးတယ်ကမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်แกแม่ก็นี่ลาพี่ล่ะเบ้เฉยชื่อดิอะกูมันลาพี่รอไอ้นี่กูโดอ่ะเบ้เฉยต้องอ่ะมาเข้ามาบาเนี่ยใครในกิษาเนี่ยมาจับเฮ้กูมันลาพี่ซินเจตนะดิลามาเต้นโจดิรอบจองขึ้นละตองโหเลยเจ๋เลยว่ะทำไมไม่จ่วยอูยาบาเนี่ยจริงๆได้จริงๆกูไม่รู้จะทําอะไรซะซ้อนซ้าใส่หีอองป้อเนาะไม่มีลูกอ่ะเนาะในหน้างานได้ด้วยเดี๋ยวพ่อมาฉะไทยย่อ
ီးကုန်ကြီးဗျ။ဟာကောင်းမှာမမင်းကြီးပဲလိတ်စားလာ။အရက်တော့ပါကမအမြင့်ကြီးပဲစားလာ။ကောင်းတယ်တော့နည်းသေးတယ်။တော်ဆုံးပါဘော။ဒီတော့ရှိရမြည်ချပေးလိုက်တာပါဗျာ။ဟာတော့ဘာမှမရှိတော့ကိုပိုင်နေဆွန့်တယ်။ချမ်းပါ။လို့ပါတယ်။တန်ခါတို့အတွက်ယူရတဲ့ပစ္စည်း။တန်ခါပစ္စည်းငင်းပြီပါ။အဆောက်ပါ။ကျန်တာ။ကျန်တာလို့ဒီတည်းမရောက်သေးဘူး။ဒီနေ့ရောက်ရှာ။အဲ့ဒါကိုပြေးနေပြေးနေ။ဘာလို့တော့မတော်မလဲ။ဒါကြတော့ကိုယ်ကိုယ်လို့ပြေးနေတယ်။ကျွန်တော်ပုံကြောင်းသွားပြီးဇော်ရရည်ရရှာ။เดี๋ยวเอาอะไรมาส่งเลยเข้าดิยกเลยเดี๋ยวจะอยู่ซะไม่ไปหรอกนะมาเดี๋ยวเดี๋ยวต่อมาอยู่ซะมาเฮ้ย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 เฮ้
ကျုပ်အဖေဦးရဲကောဓမြဘူးဖြစ်နေကျုပ်တို့တရားလို့သက်ပေါင်းများစွာဖိတ်ဆက်နေတာအခုတော့ကျုပ်ပြဆက်နေရတာတော့မဟုတ်ဘူးကြည်နိုင်ရမထင်ပါဘူးကပ်ပြီးရတယ်ဒီကြီးတွေးတင်တာကျုံခံဆက်ဖို့မလိုပါဘူးကွဆက်တင်ဆက်ရမှာကပ်ပြီးရကျုပ်မှာတရားလုံးပြဆက်ဖို့ဘာဥစ္စာပစ္စည်းမှမရှိတဲ့အတွက်အခုလို့ဖက်ပေါင်းများစွာဒုက္ခခံဆင်းရဲခံပြီးတော့ကျုံခံပြီးဆက်နေတာကပ်ပြီးရမလေးကိုပေးမယ်။အာဘသူ့မှာပြီးတော့
你没有屁股腿，都练。好，我那个介绍我卖了我钱。你先到等等。
ဘာလဲဆိုတော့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 
သူတို့အစိုးရကိုပုံကံမဲ့လူမျိုးတွေကြက်ကြံမှာစိတ်ကိုအုပ်ချုပ်နေကြရတာပဲကိုဒါပေါ့အုပ်ချုပ်သူလူသားတွေကတိုင်းတစ်ပါးသားတွေဆိုတော့သူတို့လူမျိုးတွေပြင်းပြထန်တာစားမောက်ကုန်ပါလေဒီပြင်းမျိုးပါတာသာသနာအတွက်တော့ပြင်းကြီးစရာThank you.
ရမဲပါမင်းဒီနောက်ဘက်ကပါထားငါတော့တော့ဝေးမထားခဲ့ဘူးလားဟုတ်ပါပြီဒီမှာတိုးလေးမှပြန်လေးပါဘာပြောလဲကွာမင်းကငါတင်းသေးချာချာမထားတယ်ကြံခဲ့လို့ရတော့မင်းလာပြီးသားမလို့ပြောထားတာဟာအခုတော့ရောပြန်ပါဓမ္မကိုကောရှာမတွေ့လို့ကတော့ရွာတဲ့ကเอตอมะจำล่ะนี่โอเคครับฉันจะไWe'll be right back.
ဒါတော့ဝါမင်းကမင်းရှေ့မကြီးနောက်မကြီးနှမုံနှမင်းနဲ့ထိုင်ချလိုက်တာဟုတ်ငါလည်းမဆိုင်ဘူးဒီတန်လုံးနဲ့ပတ်သက်ပြီးတော့အချမ်းချမ်းမှမစ်ရှင်တစ်ခုရှိတယ်သူတို့တွေအားလုံးရုပ်ပြက်စင်းနဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ်လားညီရှိရသွားအောင်လားကိုရှိရသွားအောင်တူတူပဲသွားမှာပါကောင်းတယ်ဟာအားလုံးကြောက်ဝင်လဲဗျာအာစက်လိုက်တာရေချက်ကရင်းထားလိုက်တာပြီးတော့ ਨੇ လေဝင်းတင်နေကောင်မျိုးဟုတ်တော့ဘာလို့တော့ဒီတော့မင်းသူ့ဖေရဲကောင်ရှိကြမကောင်းကြတဲ့မျိုးယိုးဟိုတော့မှဒီတော့လေဓမြမျိုးယိုးပြတ်တာပဲဒီတော့လေအေးတာပဲဘလို့ဖြစ်နေလို့ဟာဖေအောင်နေရုံးလီကမာလိုက်တာလောငါတို့တခါမှဒီလိုဒေတာမျိုးနဲ့မပြောဘူးကွာဟာတော့ဓမ္မိုက်ခါကြထိုးပြီးတော့ငါတို့ဒီလိုပြောနေတာဘာညာဓမ္မအကြောင်းမဟုတ်
啊再见啊没有再见啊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 没搞，咱们来干啥？要。好，没搞，你本来都来干什么？这是分手吧，别分手吧。你没搞，你搞起来了哟！这边人家，这个老师没。不记得了，够出家的了呗，哥。这边人家，这个把兵留了，把兵把武功嘛呗。俺那没娘嘞，我边没有手。啊那，啊哎，娘就那多的嘛，多的嘛，我记得。娘多的嘛，就不话嘛。他看妈妈就没了，出生没有，就中了呀。家里有找来吗？我哎，爸，就个把这个找到。阿爸在的，找来吧，大爷，比。阿爸输了，大家输，喏。哎，来输。先别啊。先别啊。这味道没搞的。味道没搞的。现在也苦情嘛啥的。苦情嘛啥的。咪咪骨头更要命了。咪咪骨头更要命了。双啥苗子都绿的。双啥苗子都彩的。把路啊，拿钱啊，一路钱嘛。
ဘာတို့လားလာကြအောင်ပြုလို့ချင်မှာတက်ထဆုံရှောင်းခြင်းပါမည်ဟုတက်ထဆုံရှောင်းခြင်းပါမည်သစ္စာအဋ္ဌံပြုပါ၏ဗျာသစ္စာအဋ္ဌံဟိုညတော့ထမ်းမြင်စီရမှာခိုးဝင်ခိုးသွားတယ်ကြားတယ်တော့အဲ့ဒါရှင်သိပြီဟဲ့ကွာမနက်ကအဲ့ဒီရွာဘက်ကရှင်နေတာလို့ငါအဲ့ဒီစကားတော့ကြားပြီအရင်ကအဲ့ဒီနေရာမှာခိုးခဲ့တယ်မကြားဘူးပါဘူးအခုမှကြားတာဆိုသူစမ်းနေနော်ဆမ်းလာဆမ်းနေတယ်ကွာဝိုင်းဖမ်းနေတယ်ဒီကြားရတာဟုတ်တော့တယ်ဆိုတော့ဒီတခုတော့ဆွမ်းနေမှာဖြစ်ရတယ်မင်းလေးတော်ဆွမ်းနေပြောနေနေတော့ကြာအဲ့တခုကလေကျွတ်တူနယ်ပဲရောက်လာလို့ရှင်တကြီးရာတို့ကပြုတ်တုတ်တုတ်ပြင်နေတော်စားမှာပါတော်စားမှာမင်းသခိုးဘလောက်ပဲဆွမ်းဆွမ်းမျိုးကရာဆွေးအောင်နေပလိတ်ကြီးအဲ့ဒီသခိုးကိုဖမ်းဖို့ဒီနယ်ဘက်ကိုလာပြီးငါသတင်းကြားတာပူပလီပါနဲ့ကွာပူပလီပါနဲ့นี่มันเนี่ยตะนี่ลงเดี๋ยวตอนนี้ฉันไม่รู้หรอกว่าตอนนี้จะทําอ๋อมันเนี่ยกูไปอยู่มาโคหวยกูว่าเนี่ยจ้ะไอ้นี่สักครู่ว้าซ่านี่อายีวายฟันกูอ่ะออกကွာတော့ဆန်းနေသူပဲကပ်ရဲ့ကျုံမဟုတ်တော့ကျုံအဲ့ဒီလိုမျိုးဘယ်တော့မှမလုပ်ဘူးပေါ့ဗျာကျုံလိုအားရရတဲ့အမှုတပည့်အတွင်းသူရပစ္စည်းကိုအဲ့လိုတကြောင်တော့မယူဘူးပေါ့ကျုံကိုကျုံကြည့်ပါမင်းရဲ့ကပ်ရဲ့အတိုင်းကိုဆရာဘုံမှာအကျုပ်တည်းကိုတရားထိုင်ခဲ့တယ်သူတော့မဟုတ်ပါဘူးဗျာအေးလေမင်းမဟုတ်ဘူးပြီးတာပါ
发子弹了，拿着。你也办一遍嘛，你以后我们变了，叫嘛的你把那。这不也有的，这不也有的，就叫嘛的。公母，交多瑞地来买这条路，你多少嘛？好，还有不啦？你那个包子干？你那里不啊？没啊？俺那地来买那里包嘞，他家都叫我们比不离谁呢嘛？俺那里啊，苦路还没下路不？俺那里啊，这地啊有嘛？路还没给啥的？啊，表姐呐，爱给啥不不啊？我花七二的头，你七二的头，七二的头，爱给啥？爱七二的头，我包的路嘞，包的，伢没有大货包路嘞。哈，没嘞，我也没买过。七家的房子，俺有，我也过上没过。可是你，俺七家的房子，反正那个比他偏偏的老比。反正我今天晚上，俺的来别的来了，吃多也到哪里？嗯，公母带就到了。我看公母够见的着。哎呀，我那七家的房子，我光住上没过。你光过那个西路，住过杨家没有？你现在那是湖北啊，比不了俺地。你看我南门进去都哭了，听嘛不？哎呀，他哭啊！南门进去都哭嘛不啦？我上楼就哭了。没哭啊，没哭啊，哭啊！他哭，我上楼就哭了不？你把你笑容呢？好险，我们到过到。现在哪里不干？过年办的，现在超红嘞，应该收呀，出门超来比一挂。你到底到了嘛呀？一挂。六万没错，帮我怎么报？别杀！哦 ，everything is okay. No, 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 don't worry. Believe me. Yes, sir. Yes, sir.
Okay.Thank you.
啊，打我啊！没啊没，谁没进？哪没进？那不能没那天下来打我，我哪能闪？ဒီတန်လုံးနဲ့ပတ်သက်ပြီးတော့အချမ်းချမ်းမမေးရှင်းတခုရှိတယ်သူတို့တွေအားလုံးရုပ်ပြက်စင်းနဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ်ညီရှိရတော့လားကိုရှိရတော့တူတူပဲတော့ပါကောင်းတယ်ဟာအလုံးကြောက်ဝင်လဲဗျာThank you.
ကဲ၃မကြရတဲ့ကြီးကိုတော့ຢာလူကနေဖြုတ်ချပြီမဟုတ်ဘူးအဲ့ရှင်းရကောင်ပဲမလုပ်မှာဘာမှမပူပါနဲ့ຢာစိုးမင်းကျုပ်ဒီနေ့ဒီကောင်အနေကိုစစ်စေးမှာဟေးယနေ့ဆောင်းလို့မှသူ့ကိုသူချေရတော်တခိုးလို့ဘယ်မခံရင်တော့没有没有，路北青年腰里边没地眼了，没，没有没，现在让我哭了，我没看，二哭没有打仗。กูตะไลไปแม้หาหมอกดอกติดจ้ะเนี่ยครูนี่ก้าวมานี่ตรงเว้ยโหเอ๊ะเอาลงตีกินนี่มาတော့เฮ้ยเฟรดานี酸你啊！哎，那那别露面了嘞，俺那口瓜。เสียตะทองสุดาไม่หมดล่ะถูกดิอ่ะบาเปียมาเผียมางาวางาเอซี่นี่แกล่ะเมี้ยงจังบ่รู้อกูลงงาทุกข์ยောက်แก่ล่ะเอ้ลิไอ้อะจังเลยพ่อมีละแท้เมี้ยงงาแก่ล่ะงาทุกข์ยောက်แก่ตุผื่นนึ่งลงมีตาสิแล้วทุกข์ยောက်นี่บีกว่าไอ้ปัตตานะเมี้ยงจังเดี๋ยวนี่เมี้ยงงาชินจังมึงงาบ่มาไม่ชินจังโอ้บีเอายาดิยอดูยาดายาเนี่ยพูดๆงาเนี่ยน่ะตูเนี่ยฮะโอ้ถ้าจะหมูรู้ว่าตูมาอยู่งาให้ใส่จ้ะยอมยอมกูเย็นอ่ะคว้าน่ะไล่ตาเนี่ยกูจนเรากวยตัวละ15นาทีต้องจ่ายอ่ะเนี่ยเนี่ยကျုပ်ကအခုရင်ညီမဲကောင်ပါအဖေဆုံးသွားပြီတဲ့ကကိုရက်ဖေကိုရောက်လာညီလေးဟန်တာလေကိုဖြစ်ကားတော့
送到你的老板娘，别的照片的不忙过，我没有空回答你，你俩人家一点，不忙我做了，别的都来帮我做，别的都是我都管的，人家一点点，我一点在家里，俺们没有那么得劲，张主任，我呀，企业的上难买的多了，父母里来比猪肉还好。父母就能拿了吗？就在他楼上里面，人马都有的是要那么苦。因为那天在包里面，没办心的，他周围上的都是要那么苦了。哎，家里来不是有嘞，现在哪里有变味变？他说那，我有酒听他的哟，麻烦你了。当然，你这个通过看病多，人马把不住你。打扰姑爷，第二天的要看我家进了白猪包。陪着苗伯伯呢，季节很适合的话，我就你的娘玩要的了。哎，叫陪着舅舅就生你了。陪着舅舅，这么容易嘛，爸爸的就故意啊。他说你爹干嘛的？要不着这边也靠他玩。这个要非常简单生的，全蛮的。喂，就要别人要，这边也有，就叫表姐进来的。就去亚特上跑步去了，隔壁阿姨呢对阿龙我弟弟进来了，阿龙故意在隔壁玩呢。看你阿龙伢嘞，你的是亚特的嘞，是为呢？故意在隔壁玩，但是你的不要动，会，没办法就跑进来，你在隔壁，好，你在隔壁。其他的让我收人还没安呢，就我包，就顾爷了嘛。主要还就母乳那天给他，这葫芦就留下变成给他收了。母乳下来了别的哪里，去星星嘛。哎，你母乳来刚讲了，表彰嘛表彰了吧？这就阿龙顾家难见，阿姑来他爷子没表扬了嘛？等一辈子见你那地方。隔壁，哎，你这人安排没？他说，他说九年吧。没有嘞，你刚那边考察下的。他说九年多干对你们。隔壁，就是两个多干嘛去呗？这样会不会比较没有这些都没有啊，关于这样的方面啊。大陆亚洲没人不会的那个。哎呀没有呀。对吗没事情呢比较。看来呀你到哪里了吗没事情。好。事情我来亚洲。没事情我来亚洲。今天周围嘛都能带那么低啊。
呀，俺是你老六，多好来搞。不会。姑母，就那么些了。爸，不要了没？我不来这个，不来这个呢，忙呢。好嘛，没有路，要不你站站站。没有人要你家的，免得逼着。啊，这把狗又叼这么大个羊的啊！免得逼着叼你的话，还把没给留你的。啊，都没有买出来的，比上次比较保护的。干嘛呀你？
ไปเอาตัวอะไรกูยังไม่รู้ไม่รู้สว่างๆมันไม่ใช่หรอกูว่ามันเป็นอะไรเนี่ยตายไปแล้วแล้วตาตาว่ะทําไมนี่กูรู้กูอีเพียละกูอยู่มันไม่ออกว่ะนี่เรื่องเนี่ยด้วย ตรงอยู่ได้บินเนี่ยดูอยู่อยู่สะเล็ดเตะโหบ่มีดีดีมากูเชียร์สาวจนน่ะเชียร์ตะทองแม้ของเพชร